ဟုတ်ကဲ့တငယ်ချင်းအားလုံးမင်္ဂလာပါခင်ဗျာစောစောဘလော့ချန်နယ်ကနေကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်ပြောပြပြီးတော့မှာတော့ Facebook မှာမိမိချစ်သူရဲ့ Facebook password နံပါတ်ကိုတီးချင်တဲ့အခါမှာလွယ်တကူကြည့်နည်းလေးကိုပြောပြပြီးတော့မှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်တို့စားလိုက်ကြရအောင်ခင်ဗျာအရင်ဆုံးကျွန်တော်တို့ဖုန်းနံပါတ်ပါတယ် Gmail ကိုဝင်ပေးရမှာပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ Gmail လေးကိုတစ်ချက်ဝင်ပေးပါခင်ဗျာဟုတ်ကဲ့ Gmail လေးကိုတစ်ချက်နှိပ်ပေးပါခင်ဗျာ Gmail ရောက်လာပြီဆိုလို့ရှိရင်ကျွန်တော်တို့ညာဘက်အပေါ်ဆုံးတောက်လေးမှာကျွန်တော်တို့ဖွင့်ထားတဲ့ Gmail လို့ကိုပုံစံလေးရှိပါတယ်ခင်ဗျာဟုတ်ကဲ့အဲ့ဒါလေးကိုတစ်ချက်နှိပ်ပေးပါခင်ဗျာနှိပ်ပြီးသွားရှင်ကျွန်တော်တို့ Facebook ဒီမှာကျွန်တော်က Gmail အကောင့်တွေအများကြီးရှိရတဲ့ကျွန်တော်တို့ Facebook ဖွင့်အောင်ကနော် Facebook ဖွင့်အောင်ကအသုံးပြုခဲ့တဲ့ Gmail လေးကိုရွေးရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော် Facebook လုံးက Facebook ဖွင့်အောင်ရွေးခဲ့အသုံးပြုခဲ့တဲ့ Gmail ကိုတစ်ချက်ရွေးလိုက်ပါမယ်ခင်ဗျာဟုတ်ကဲ့ဒီလိုနှိပ်ပြီးသွားဆိုရှင်နောက်တစ်ခေါက်ကျွန်တော်တို့ဒီ logo ပုံစံလေးနဲ့ဟာလေးကိုတစ်ချက်ထပ်နှိပ်ပေးပါခင်ဗျာဟုတ်ကဲ့ဒီလိုလေးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်ဒီမှာ Google အကောင့်ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးပါခင်ဗျာဟုတ်ကဲ့နှိပ်ပြီးသွားဆိုလို့ရှိရင်ခဏလေးစောင့်ကြည့်ပါခင်ဗျာဒီလိုပြီးသွားဆိုရင်ကျွန်တော်မြတ်ပြတဲ့အတိုင်းလေးပဲဘယ်ဘက်လေးကိုဆွဲလာပေးပါခင်ဗျာဟုတ်ကဲ့ဒီမှာတွေ့ပါခင်ဗျာစကြူရီဆိုတဲ့ဟာလေးတွေ့ပါခင်ဗျာဟုတ်ကဲ့အဲ့ဒါလေးကိုတစ်ချက်နှိပ်ပေးပါခင်ဗျာနှိပ်ပြီးသွားဆိုလို့ရှိရင်ကျွန်တော်တို့အပေါ်လေးကိုဖြည်းဖြည်းချင်းဆွတင်လာပေးပါခင်ဗျာဟုတ်ကဲ့အဲ့ဒါလေးဆောက်ပါဟုတ်ကဲ့အပေါ်လေးဖြည်းဖြည်းချင်းဆွတင်လာပေးပါဟုတ်ကဲ့ဒီမှာ password manager ဆိုတဲ့ဟာလေးရှိပါတယ်ခင်ဗျဟုတ်ကဲ့အဲ့ညာလေးကိုတစ်ချက်နှိပ်ပေးပါခင်ဗနေပြီးသွားဆိုရင်အပေါ်လေးဖြည်းဖြည်းချင်းဆက်တင်လာပြီပါခင်ဗျာ။ဟုတ်ကဲ့ကျွန်တော်တို့က Facebook ရဲ့ password ကိုသိချင်တာဖြစ်တဲ့အတွက်ဒီမှာ Facebook ဆိုတဲ့နေရာလေးကိုတစ်ချက်နှိပ်ပေးပါခင်ဗျာ။နေပြီးသွားရှင်ဒီမှာကျတော့သူတောင်းတာကျွန်တော်တို့ဖုန်း log ခတ်ထားတာပဲဖြစ်ဖြစ်ကျွန်တော်တို့လက်ပွင့်နဲ့ပဲခတ်ထားတာဖြစ်ဖြစ်ကျွန်တော်တို့ဖုန်းမှာခတ်ထားတဲ့password လေးကိုတစ်ချက်ရိုက်ထည့်ပေးရမှာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဒီလက်ပွေရအသုံးပြုတဲ့လူကတော့ကျွန်တော်တို့လက်ပွေလေးနဲ့ဝင်သွားလိုက်ရပါတယ်ခင်ဗျ။ဟုတ်ကဲ့ကျွန်တော်ကတော့ password လေးနဲ့ပဲဝင်လိုက်ပါမယ်ခင်ဗျ။ဟုတ်ကဲ့ဒီမှာဆိုရင်ကျွန်တော်တို့ password လေးတစ်ချက်ရိုက်ထည့်ပေးလိုက်ပါခင်ဗျ။ဟာဒီလိုလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့တီးကျင်တဲ့မိမိချစ်သူရဲ့ Facebook password ကိုတီးကျင်တယ်ဆိုလို့ရှိရင်ဒီမှာမျက်လုံးပုံစံလေးနဲ့ဟာလေးကိုမျက်လုံးပုံစံလေးနဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ရှင်မိမိချစ်သူရဲ့ Facebook password ကိုကျွန်တော်တို့လွယ်တကူကြည့်လို့ရမှာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့အဲ့ဒါလေးကိုမျက်လုံးလေးကိုတစ်ချက်နှိပ်ပေးပါခင်ဗျာ။ဟောနှိပ်လိုက်လို့ရှိရင်ကျွန်တော်တို့ဒီမှာမိမိချစ်သူ Facebook password ကိုလွယ်တကူသိရှိရမှာပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဒီလိုနည်းနည်းနဲ့မိမိသိကျင်တဲ့မိမိချစ်သူရဲ့ Facebook password ကိုလွယ်တကူကြည့်နည်းလေးပဲဖြစ်ပါတယ်ခင်ဗျာ။ဟုတ်ကဲ့တငယ်ချင်းအားလုံးအဆင်ပြေကြပါစေခင်ဗျာ။